မင်္ဂလာပါမင်္ဂလာပါတရားသီးတွေချစ်ပါအောင်အပံပေါ်မှာလည်းအများကြီးပဲအောက်မှာလည်းအများကြီးပဲစားမိလို့မရှိဘူးတရားသီးတွေတရားသီးတွေစားမိလို့မရှိဘူးစားမိလို့မရှိဘူးမကြည့်အောင်တရားသီးတွေဘလောက်များလဲဆိုကြည့်အောင်စားမိလို့မရှိဘူးကြည့်အပံပေါ်မှာငှဲ့တယ်စားတာငှဲ့တယ်ငှဲ့တယ်ငါရစားရာကျောအတိတွေဘလောက်ပွားလဲဆိုရင်တရက်သီးတွေတရက်သီးတွေမှန်အပေါ်မှာလည်းအများကြီးပဲတဲ့ဒီစားမလို့မရှိအောင်မှကျွေးကြနော်တဲ့ဒီဘောလာလဲဆိုချက်နော်ချက်အောင်မှတဲ့ဒီကျွေးစားမလို့မရှိဘူးလေလန်ဆွေးလေကြောင်